အခုပြောပြချင်တာကတော့ထိုင်းကိုခိုးလန်းနေလာတာပေါ့နော်ဖြစ်သွားတာတော့ဖေဖော်ဝါရီ2025ဖြစ်တာဒါပေမဲ့ဒါကနောက်လူတွေခိုးလန်းကနေသွားမယ်ဆိုရင်ဘယ်လိုမျိုးရှိတယ်ဆိုတာကိုအတိပေးခြင်းတဲ့အတွက်ကြောင့်ပေါ့နော်တင်ပေးတာပါဆိုတော့တချို့တွေကြတော့ဒီလိုမျိုးပဲနိုင်ငံခြားကိုရောက်သွားတယ်ဒါပေမဲ့ကိုကဘယ်လိုဖြတ်တန်းဘယ်လိုရက်တည်ပြီးတော့ဘယ်လိုမျိုးလာခဲ့ရတယ်ဆိုတာတွေမေ့ပြီးတော့ဟိုတအားစွာပြီးတော့ကွာတအားပြဿနာတွေရှာပြီးတော့ကိုယ့်အိမ်လိုမျိုးကိုမင်းကိုချင်းချင်းကြတာကွာအဲ့လိုလူတွေဆိုရင်နိုင်ငံခြားမသွားတာကောင်းတယ်ဗျဘာလို့လဲဆိုတော့တကယ်ရောက်ဖို့ဆိုတာနေရာတစ်ခုကမလွယ်ဘူးလေနော်အခုမြင်ထားရတယ်လို့ပဲပြီးဟိုတလောတော့ဆိုရင်မဲဆောက်မှာပဲဒီမြန်မာချင်းရံဖြစ်တာဆိုပြီးတော့9ဦးလေအဖမ်းခံလိုက်ရသေးတယ်မကောင်း